ကျေးဇူးတော်ရှင်အေကမဟာပန္ဒိတမောဂုတ်ဆရာတော်ဖျားကြီးအမရပူရမြို့မင်္ဂလာရှိတာဓမ္မယုံကြီးဘော်တွင်တရေနှစ်လ၆၀ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအနေဆာရှုအနေဆာမှအနေဆာတိကျင့်စဉ်တရားတော်ရပါတယ်ဆိုတဲ့ဥစ္စာကိုသေသေးချာချာအင်္ဂုတ္တပါဠိတော်ကြီးမှာဟောပြီးတကားလာထားတော်ကြောင်း ယခုဘဝနိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ရှုဖို့မှတ်ဖို့သိဖို့တပါးသောကိလေသာတွေနဲ့မရောဖို့အဲ့ဒါတွေပြပေးကြလားဒီလိုသာကွာတဲ့ငါပြောတဲ့အတိုင်းလုံးကြမယ်ဆိုလို့ရှိရင်ဖြင့်ပါရမီမလိုပါဘူးပါရမီမလိုဘူးဆိုတဲ့အဓိပ္ပာယ်ကယခုဘုမှတ်ဖို့သိဖို့ကိလေသာရှားမရှားဖို့ကို ဒဂရမတွေကယခုပြောတဲ့အတိုင်းသိပြီယခုပြောတဲ့အတိုင်းအထုတ်ကြမယ်ဆိုလို့ရှိရင်ဖြင့်ဒီဘဝမှာပဲအာသောကုန်ခံရမ်းတာဖြစ်ပြီးကြလားဒုက္ခခတ်သေးသေးရှာမနေဒုက္ခခတ်သိင်ကင်းကြီးနဲ့နိဗ္ဗာန်ကိုရနိုင်တယ်ဆိုတဲ့အကြောင်းကိုအင်္ဂုတ္တပါဠိတော်ကြီးမှာရှုပုံနိလန်းကိုဒဂရကျွဲတို့ဒဂရတက်တို့သိသေးရှာရှာပြထားတယ် အဲ့ဒါဓမ္မတို့အလုတ္တရာဆိုတဲ့ဥစ္စာအမတ္တမရေးကြည့်တာကိုပြောရခေါ်ရမှာဖြစ်နေတော့ဓမ္မတွေလွယ်လွယ်ကူကူနဲ့ဒီနေရာဒီဌာနရောက်ပြီဒီဆရာဘုန်းကြီးနဲ့တွေ့ကြရတယ်ဆိုတဲ့ဥစ္စာလေးရှင်းပိုင်းကဒုံလဘာတရား၅ပါးလေးကိုလည်းကိုရလိုက်တယ်မရလိုက်တယ်သိဖို့ရချင်းကြပါဦး အဲ့ဒါဒုံလဘာတရား၅ပါးဆိုတာကိုရှင်းဥစွာရှင်းပိုင်းကရှင်းပြသာရန္တသုံးဆိုပြီးဒီကလာငုတ်တို့ပါဠိတော်ကြီးမှာလာထားသည်လို့မှတ်ရမယ်လောကီသူတို့ရကြံတာတွေကိုသူတို့ညာမိသရောင်းနဲ့လက်ရွှေမန်းသားတွေကသာရန္တစေရီနာမှာသူတို့တွေးကြတွေးကြတာသူတို့တွေးရကတော့အလွဲကြီးပါပဲလို့ပဲမှတ်ကြပါလား ရဏာဆိုရာရခဲ့တယ်မြင်းရဏာဆိုရာရခဲ့တယ်ပရမရဏာဆိုရာရခဲ့တယ်မိမရဏာဆိုရာရခဲ့တယ်တထေးကြီးရဏာဆိုရာရခဲ့တယ်လို့သူတို့ကရခဲ့တဲ့ငါးမျိုးသူတို့ချင်းတွေ့တော့နေကြအဲ့ဒီသူတို့ကသူတို့ချင်းတွေ့တော့တာဖြစ်တော့လက်ရှိမင်းသားငါးရာကဆုံးဖြတ်ချက်ချလို့မရကြဘူးကိုယ်ထင်တဲ့ကိုပြောကြတာဖြစ်နေတော့ဒီလက်ရှိမင်းသားငါးရာကလူတယောက်လှော့ထားတယ်ဒီလမ်းကွာတော့ဖရာလည်းကြွနေကြလမ်းဖြစ
balu. So bilu dia lo tar. Lo dar ada ema bayaga le cuala rane. Desi menda desi kuna ngas lo dar ada gaga pem bide kala. Bayaga besa desi menda desi ku dene kama. Mana ngalare kawa mian biasa ni jadi. Di video tu ya kere jam ngapa, dunwa ngapa biasa ni pare. Bayar biasa bau suro. Kuna ngas biasa di siap biasa pare. เช่นนั้นเองนะเปรมยาเรนนาไม่มายาเรนนาตะเทยเรนนางาวหายาเกเรลูกตะบี้เรลูกตวยนี่จะบาเรพะยาสรเอ้อล่ะเรียยาเกเรหมอบบ่กัวดาเรลูกเลเรบาลูกพะยาทะคินกรมเมจิก็ฮ้อไล่เรยาเกเรงาบะดงนบะโตตีตีชาชามัจจาลูกสุบีไล่สุมันดาเรฮ้อเอ้อล่ะยาเกเรงาบะก็ ဘုရားသာသနာနဲ့ကျုံဖို့ရဟာလေရခဲ့တယ်တမျိုးတင့်နံပါတ်ကဘာပါလဲအဲ့တော့ကိုကိုယ်တိုင်စဉ်းစားကြပါဘုရားသာသနာငါးတော်ကမှာပဲရှိပါသေးတယ်ဆိုဖြင့်ဩတို့ဒီကားလေဆိုလို့ရှိရင်ဘုရားဟောတော်မူတဲ့အတိုင်းသာသနာတိုင်းကျုံပြီးဒီကားလာနေလိုက်တဲ့အဖြစ်ဟာလေတို့မှာဖြင့်မက်ဖို့ရကြောင်းတကြောင်းအပါဝင်ဖြစ်ပြီးဒီကားလာနေတဲ့အတွက်တို့ဖြင့် ဘာမေနောက်ကဖြစ်ခဲ့လေရောလာမဖြစ်ခဲ့လေရောလာမတွေးပါနဲ့ပြည်ပြီးသားဆိုတဲ့အဓိပ္ပာယ်ဟာလာပြီးထောက်ခံချက်ပေးတယ်။တပည့်ကြနော်။ဒုတိယတစ်ခါဘုရားသခင်ကုရမကြီးကငါဘုရားဟောတဲ့တရားတွေကိုတဲ့သေသေးချာချာကြာကြာနာနာမက်ဖို့ဆိုင်အောင်ဟောနိုင်တဲ့ပုဂ္ဂိုလ်ဟာလဲမင်းတို့ကြုံဖို့ရအမှန်ခဲရမှာလေကွာ။ အဲ့ဒီပုဂ္ဂိုလ်နဲ့ကျုံ့ရတယ်ဒုံလဘတမျိုးပါပဲလို့ဟောလိုက်တဲ့ဖြင့်ကုဇရာတော်မှာတော့ကျုံပြီးနာကြရတော့
သေးသေးချာချာလောက်ရင်လည်းသေးသေးချာချာခྱི་ပောက်တယ်ဆိုတာလည်းတကယ်ကြွရုပ်ကိုယ်တိုင်သိပြီးသားဖြစ်နေတယ်အဲ့တော့ဟောရတဲ့ပုဂ္ဂိုလ်နဲ့ငါဖျားရည်တရားကိုဟောရတဲ့ပုဂ္ဂိုလ်နဲ့တွေ့ဖို့ရလဲဒုံလဘတစ်မျိုးပဲလို့နှစ်နံပါတ်ပြောလိုက်သုံးနံပါတ်ကငါဖျားရည်ခင်ကိုယ်တော်များကြီးဒါဟောငါဤတပည့်သားများကဘယ်နှိပ်ပါရောက်ကြောင်းဟောဟောပြည့်တတ်တဲ့ညာထောင်းနိုင်တဲ့နာ ထောင်းနိုင်တဲ့နာနဲ့ထောင်းပြီးတိရတဲ့ညာရှိဖို့ရလဲဒုံလဘတစ်မျိုးပဲတိရတဲ့ညာရှိဖို့ရလဲဒုံလဘတစ်မျိုးပဲလို့ခေါ်လိုက်တော့ဒီဃာရမတွေကကိုယ့်ဟာကိုယ်စစ်စစ်ပြီးဒီကလာအော်တို့ဘုန်းကြီးဟောတာဘုရားတရားတွေပါဠိတော်ကြီးတွေကယူပြီးပြောနေတယ်ကိုယ်ခန္ဓာနဲ့ကိုက်ပြီးတော့ကိုယ်ပါဠိတော်နဲ့ကိုယ်ခန္ဓာနဲ့ကိုက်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 ပြီးပြောနေတဲ့ဥစ္စာ တို့သေးချာရှုလိုက်တဲ့အခါဒုက္ခန္တာဖြစ်စင်တဲ့ဟောလိုက်တဲ့တရားနဲ့ကိုက်ကိုက်နေတယ်လို့ဆိုလို့ရှိရင်လည်းထောင်တတ်တဲ့ညာနာရှိလို့သာလျှင်ဒကာရမတွေအခုနေတိုင်းထောင်နိုင်ကြတာဆိုတာဒုံလဘတရားတွေမှာလည်းထောင်နိုင်တဲ့ညာနာရှိတာပြည့်စုံပြီးသားလို့မှတ်လိုက်ပါဘယ်နှချက်ရှိသောသုံးချက်ရှိသွားပြီလို့ဒကာရမတွေကမှတ်ပါ ပြီးတော့ဘုရားငါဗျာရည်တရားကိုထောင်းနိုင်နေတာပညာနာရှိပြီကလာထောင်းနိုင်ကြညာတော်လဲဒီတရားအတိုင်းဓမ္မနုဓမ္မပฏิပတ်တိဆိုတဲ့ကျင့်မှုလို့ကိုကျင့်နိုင်တဲ့စွမ်းရည်တတ္တိကျင့်ပါမယ်ကျင့်ပြအောင်ကျင့်လဲကျင့်တယ်ဆိုတဲ့ကျင့်နိုင်တဲ့စွမ်းရည်တတ္တိရှိဖို့ရာဟာလဲဒုံလဘတရားတပါးပါပဲလို့ခေါ်လိုက်သိပြီမကျင့်တာကရှိသေးလို့ ကိုယ်ကကျင့်နိုင်တဲ့တရားဓမ္မတွေလည်းဖြစ်နေတယ်ဆိုတာတကယ်သိတို့သိကြနေအဲ့ဒါကြောင့်ဒုက္ခပါရမီတွေပါပါလိမ့်မလုံးလို့မတွေးနဲ့တော့ဓမ္မပါတရားလေအခုလေးပါးပြည့်စုံပြီဆိုတာစဉ်းစားကြပါတော့ငါးနံပါတ်ကဒီတရားတွေကျင့်ပြီးတကွာတရားတွေနှလုံးသွင်းနိုင်သွင်းနိုင်တရားတွေပေါ်တိုင်းပေါ်တိုင်းဩတို့ဆရာကျေးဇူးရှင်ကို တို့မျက်စိနာတွေဖွင့်ပေးတဲ့ပုဂ္ဂိုလ်ပဲဒါကြောင့်တို့အသိဉာဏ်တွေထူးခြားပြီးဒီကလာဒုက္ခချုပ်တဲ့နေရာလည်းမြင်ကြရဒုက္ခတွေလည်းမြင်ကြရဒုက္ခချုပ်တဲ့နေရာဆိုရလဲဒါနိဗ္ဗာန်ပဲဆိုရလဲသိကြရခြင်းကြောင့်ကျေးဇူးလုံးတွေဖြင့်တို့လက်ရှိရသောတကောင်ပစ္စည်းလေးပါးဖြင့်သောတကောင်တို့ဒီကလည်းဆိုလို့ရှိရင်ဖြင့်မဆက်ရမဖြစ်ဘူးဆိုတဲ့သူကျေးဇူးတိတတ်တဲ့ ပုဂ္ဂိုလ်တည်းမှာလဲအမှန်ရှာတာအဲ့ဒီလိုထဲမှာကျုံးလာပြန်တာလဲဒုံလဘတစ်မျိုးပဲကွာဆိုတော့သူကျေးဇူးပြန်ဆက်ချင်တဲ့စိတ်ဖြင့်စိတ်ထဲတဘောဘောပေါ်ပြီးဒီကလာလာတာလဲဒုံလဘတစ်မျိုးပဲအဲ့ဒါတွေထောက်ကြည့်တော့ဘုန်းကြီးဒကာဓမ္မတွေမှာအင်းနေရာကြလိုက်တာအတင်းငါးပါးဖြင့်ဒီဒုံလဘတရားငါးပါးဟာကဘုရားက ဓမ္မဒုံလဘအစ်စ်ကွာလို့သေသေးချာချာဟောထားတော့ကိုယ့်ကိုယ်ကိုယ်ရနေ့ပဲချိန်ကြည့်လိုက်တဲ့ခါကျတော့ဘုရားသာသနာနဲ့ကျုံပါရဲ့လားကျုံပါပါဘုရားမြတ်စွာဘုရားတင်ကိုရမြကြီးနိဗ္ဗာန်ရောက်ကြောင်းတရားကောင်းကိုဟောရတဲ့ပုဂ္ဂိုလ်နဲ့ကျုံပါရဲ့လားကျုံပါပါဘုရားနှစ်နံပါတ်လဲကျုံသွားတယ်နော်ဟောရတဲ့ပုဂ္ဂိုလ်ရှိပြီးကလာဟောနေ냐ဆိုလဲကိုယ်နားထဲမှာညာနဲ့စိုက်ပြီးကြိတ်
horror and a candanias and down bidigala, the tatter to the Nirora, where Sure, Nyanago Paja. Don't be don't know my vision, or don't know about my vision, bidigala, did it? Lena must say, Jato, the Garamari, in your day, come up, Bishi, Lanto and Fishi. Don't we got Yaja, Pide, come up, Fishi, or the Canadi Pian Chile, Kajero. Chemo Biamu Marva, Bama Machida, Ducatisa, Mambagala, Suralena, Boja. Ever a man who marvel, pretty patty, Sure. The Ashilo, the Apolaran. Kanaren didiya shiru, nyanen didiya re, chenbi dikala, lare alokha le. Dhamanu dhamabari padi alokha le. Alonku ya gere alokha kwa sura le re gara mare. Yane jare dwe, didonlava dwe kala, suinja maluro. Taka siya dhamabu amare gara mare ga. Siya kunji piyo lo, nirenti kambi piyo bhe lo.
ဓမ္မနဲ့ပူဇော်ရလဲမဆုံးဘူးပစ္စည်းလေးပါနဲ့ပူဇော်ရလဲမဆုံးနိုင်ဘူးတို့ဖြင့်ကိုတားရှိတယ်လို့ဖြင့်ပူဇော်ပတ်တာကျင်တဲ့စိတ်တွေလည်းပေါ်နေကြတယ်ကတင်ညွတ်တကတဝေရီဆိုတဲ့တရားတွေကလည်းပေါ်ပြီးတကလည်းနေကြတယ်ဒကာဓမ္မတွေဖြစ်တယ်ဆိုတော့လည်းကိုယ့်အကူသိကြမှာပေါ့အဲ့တော့ဒီတော်ဘာတရားငါးပါးနဲ့ကျုံနဲ့ပုဂ္ဂိုလ်များဒကာဓမ္မတို့ ဒီဘုရားမက်ဖို့ရရမယ်။ဒီဘုရားမက်ဖို့ရရမယ်။ဒါပြန်အားငယ်စရာပါသေးတယ်။ဒါကြောင့်ဒကာဓမ္မတွေကဩဆွေဖျားမှမတ္တပဲနဲ့ဒီဖျားသာသနာနဲ့ဒီရှရာနဲ့ဒီရထားတဲ့ကိုညာနဲ့ဒီလှုပ်လှုပ်ပြီးဒီကာလဒီဇတ်ဆိုတဲ့ဒုက္ခဇတ်ကြီးကိုဒကာဓမ္မတွေသိမ့်နိုင်တဲ့အခြေအနေဟာဘာမှတွေးတော့မနေနဲ့တော့သိမ့်ဖို့ရအင်္ဂါပြည့်စုံတဲ့ဘုရားမှု သိမ့်လာသိမ့်ပါဆိုတာလေးစားစွာနဲ့တိုက်တွန်းလိုက်တယ်မှန်ပါဗျာသိမ့်လာသိမ့်တော့ဘာမှတွေးမနေကြနဲ့တော့သိမ့်ချင်ရောက်နေပြီမှန်ပါဗျာသိမ့်ချင်ရောက်တာတောင်မှတကယ်ဆိုရင်သူ့တကယ်ဓမ္မတွေကမသိသေးတော့လေမှန်ပါဗျာအော်အခုမှစတော့ပါရမီများအခုမှအစထမရဲ့လို့ခြင်းမနေနဲ့အင်းငါဆိုရင်ပါရမီစုံနေပြီမှန်ပါဗျာသဘောပါကြဒါဖြင့်ရှင်ဖျားတွေလည်းတောင့်တာနေဖို့မလိုဘူး ကိုတောင့်တာတာတွေဒီဒီဘုရားနောက်ဆုံးပိတ်ပြင်ပဲဆိုတာတကယ်ကြွယ်တော်ကတစ်တူတကယ်အုံးတို့သေချာမှတ်ပြီလို့အဲ့ဒါကိုတဲ့ဒီပြသာသနာတော်နဲ့လည်းအခုကြုံဟောတဲ့ပုဂ္ဂိုလ်နဲ့လည်းဆုံးထောင်တတ်တဲ့နန်းနဲ့လည်းကြုံကျင့်တတ်တဲ့အလုပ်တွေကလည်းတကယ်ဓမ္မတွေကအကုန်စုယုံပြီးတကယ်လည်းကျင့်ကြတယ်ကျင့်ကြတယ်လည်းကျေးဇူးတော်တွေကိုပြန်ပြီးဆက်ကျင်တဲ့စိတ်တွေကလည်းပေါ်ကြ ဒါပြန်ရေငါ၅ပါးစုံနေတဲ့ဒုံ၅ပါးစုံခြင်းဒီဒကာဓမ္မတို့တမင်းညဆူတော်တမင်းညဗာရမီတမင်းညနဲ့ဒီချိန်ဒီကာလဒီလိုရောက်လာတယ်လို့မဆိုကြနဲ့စုံပြီးရောက်လာတယ်ခိစ္စပြီးဖို့ရအကြောင်းကျိုးတွေအကုန်ညွတ်နေတဲ့ဘဝကိုနောက်မျောနေလို့ရှိရင်မျောသက်တာရှည်ရရှိတဲ့အခုဟာအညွတ်တုံးမှဆိုးရတယ်နောက်မျောရင်အခုဟာအညွတ်တုံးမှဆိုးရတယ် ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေရေတင်းတင်းနဲ့ပဲကြိုးစားပါတော့ဆိုလို့ဆိုတာဒီဓမ္မတရားငါးပါးကအငုတ္တဘာလိတော်သာရန္တသုတ်မှာသေသေးချာချာလက်ရှိမင်းသားတွေအမှားတုံလပဆိုးနေလို့ဒီဓမ္မကမှကြွတောင်းဝင်နိုင်တဲ့ဓမ္မပါလို့ဘုရားကသေချာဟောလို့ဒါမေ့မပြစ်ကြပါနဲ့ရုပ်စွာအတော်ရေးကြီးတယ်မှန်ပါဗျာအတော်ရေးကြီးတယ်ဆိုတာဓမ္မတွေကိုအားငယ်တတ်တဲ့စိတ် ဩတို့ကအသက်ကြီးမှတွေ့ရတယ်သာသနာနောက်ပိုင်းကျမှတို့ကလည်းမွေးဖွားရတယ်အင်းယောဂါကလည်းသူတို့တို့မှာဖြင့်ဒီဘုရားကိစ္စမှာပြိပမလားလို့ကိုယ်စိတ်ထဲမှာဆုံးနေတဲ့စိတ်ပေါ်တိုင်းပေါ်တိုင်းအင်္ဂါဘာကိုစစ်ဆေးလိုက်ပါဗျာကိုယ်စိတ်ထဲဆုံးနေတဲ့စိတ်ပေါ်တိုင်းပေါ်တိုင်းအင်္ဂါဘာစစ်ဆေးလိုက်တော့ဟာဒီအင်္ဂါဘာညီနေလို့ရှင်ဘုရားဒီဘုရားမညံဖူညာ ရရမရဲဆိုတဲ့တော့ဆရာညင်းနေတဲ့ပုဂ္ဂိုလ်ဒုတိယောက်ကဘာများဆုံးနေနေတာတုံးလို့ကိုယ့်အကူလည်းမြေတွန်တောက်တီးပြီးဒီကလာဆုံးမှာကြပါဘုရားဒါကြဲလို့အမတန်ရေးကြည့်လို့ပြောနေနော်ခဲဒါကတဲ့ဆုံးနေတဲ့စိတ်ပေါ်ရရှိသေးလားဘုရားဒါကအောင်လို့မရှိပါဘူးအားလုံးဒကာဓမ္မတွေဒီငါတွေကဆုံးနေပါတယ် ဆုံးနေတော့ကိုယ်တဲ့ငါဖျားသခင်ကိုရမေကြီးကဒီဘုရားရတယ်နီးလို့တစ်ခါထပ်ဖြစ်ပြီးပေးအောင်မယ်ဆိုပြီးအငုတ္တဘာလိတော်မှာလာပြန်တယ်။ဒီငါဆုံးနေတဲ့ပုဂ္ဂိုလ်ကဒီအခုငါပေးတဲ့ဣနိတိုင်းနဲ့သာလို့ရှင်ဖြင့်ဒေဒေဝရမေအာသဝနံခယဟောတိဒီအခုဘုရားနိုင်ကိုဒေဒေဝရမေဒီပြစ္ဆကဘဝသမိန်လို့ဆိုထားတော့ကိုယ်တဲ့ယခုဘုရားမှာပဲရရမယ်လို့သေချာဟော ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေဒုံလဘနားလည်ပြီးတဲ့ပုဂ္ဂိုလ်တွေဖြစ်နေသောကြောင့်ဩတို့ဒီကားလည်းဆိုလို့ရှိရင်ဖြင့်ဘုမအစလားဘုမအလယ်လားလို့ဒီလိုတွေးမနေနဲ့ဘုမအစလားဘုမအလယ်လားလို့ဓမ္မတွေခေါင်ပြီးဒီကားလားကိုယ်ဆုံးနေတဲ့စိတ်ပေါ်တွေးလို့မထုတ်ခဲနဲ့အခုနောက်ဟောလက်တန်ဖြစ်တဲ့အင်္ဂါနဲ့ညီအောင်လှုပ်လိုက်လို့ရှိရင်ဖြင့် မရမရှိပါဘူးဆိုတော့ပါဠိတော်ကြီးကလည်းအငုတ္တဘာဠိတော်မှာပဲလာပြန်တော့ဩဒုံလဘကလည်းကျုံလုံနည်းကိုလည်းဤတိုင်းလုံမယ်ဆိုရင်ယခုဘုရားရရမယ်လို့တခါဖြစ်စွတ်ပြန်တော့
ကြွယ်ကတဲ့တို့ကအုံးတို့ဘာမှကိုဆုံးနေတဲ့စိတ်မလာပါရှင်နဲ့မလာပါဘူးဒါကြွယ်ဘုန်းကြီးကအဘိဓါလာဘုရားဟောတော်မူတဲ့အတိုင်းအမှန်ပြောတာလားလို့ဆိုတော့အမှန်ပြောတာမှန်ပါဗျာဘုရားဟောတော်မူတာတလုံးမတိမ်ပြီးဒီကလာတကကြွယ်ပြောတာမဟုတ်ဘူးမှန်ပါဗျာအမှန်နေပြောဟောနေတာပဲဆိုတော့ဩဘုရားသခင်ကိုရမျက်ကြီးကလာအဘိဓါဝဒနာဗုဒ္ဓံဗုဒ္ဓံဖရာတို့ထုံးစံသည်အဘိဓါဝဒနာနှခုံးပဲတော့မှမပြောဘူးတခေါနဲ့အမှန်ပြောတယ်အမှန်ပြောတဲ့အထဲမှာလဲတခေါနဲ့အမှန်ပြောပြီးကလာအကျိုးရှိတာမှလဲသုံးတယ်ဆိုတာကလည်းပါလိမ့်သည်မှန်ပါဘူးဒါဖြင့်တခေါနဲ့လဲပြောပြန်တယ်အမှန်လဲဆိုတော့ပြန်တယ်အကျိုးရှိတာမှလဲသုံးတတ်တဲ့ကိုရိုကြီးကအင်္ဂုတ္တပါဠိတော်မှာသူကိုယ်တိုင်နှုတ်ခဖွင့်ဟပြီးဟောတဲ့တရားဟောတဲ့ဒုံတစ်ပတ်နောက်ကျင့်ရမယ်ကျင့်စဉ်ကလည်းဟောတဲ့ကျင့်စဉ်ဖြစ်နေတော့နှခွန်းမပြောတခွန်းနဲ့အမှန်ပြောအမှန်ပြောပြန်တယ်အကျိုးရှိတာမှသုံးတော့ကြောက်ဒကာရမတို့ကိုရကြီးပြောဆိုမှုဟာလဲသူ့ပုံချွင်းချက်မပါပါဘူးမပါဘူးပါသေးလားမပါပါဘူးနှခွန်းလည်းပြောပါရဲ့လားမပြောပါဘူးတခွန်းနဲ့အမှန်ပဲပြောအမှန်ပဲပြောပြန်တော့လဲအကျိုးမရှိတဲ့အမှန်မျိုးလားအကျိုးရှိတဲ့အမှန်မျိုးလားအဲအကျိုးရှိတဲ့အမှန်မျိုးကိုလည်းယခုဒုံတစ်ပါးတရား၅ပါးနောက်ဟောရတံဖြစ်နေကျင့်ခြင်းဒါတွေပြောတာပြန်တော့တခါကျွယ်တခါတစ်တူလူရင်းတော့ဖြင့်တို့ဒီဘဝအပြီးပါပဲဆိုတဲ့ဥစ္စာဆုံးဖြတ်ခြင်းချာချာကောင်းပြီဒါဖြင့်နှခွန်းမပြောတခွန်းနဲ့အမှန်ပြောတဲ့ကိုရောကြီးအမှန်ပြောပြန်မယ်မဲ့လောကကြီးမှာဘ누구လာတာဘယ်ဝါလာတာဧကန်လာပါတယ်လို့အကျိုးမရှိတာပြောတာမဟုတ်ဘူးဒီလိုလို့ရရှင်ဖြင့်ငါပြောတဲ့သုံးပါးတရား၅ပါးလဲကျုံမငါပြောတဲ့ကျင့်ရင်ကိုလဲကျင့်မယ်ဆိုလို့ရှိရင်မင်းတို့မင်းညာဘုံညာဤသို့အကျိုးတရားတွေမင်းတို့ကိုယ်ပိုင်ကိုယ်ဆိုင်ဖြစ်နေမုတ်ချဧကံရပါလိမ့်မယ်ဆိုတဲ့အကျိုးရှိတဲ့စကားလဲသုံးပြီးဖြစ်လေသောကြောင့်ဒါကြွယ်ဒီဥစ္စာဖြင့်လေးလေးစားစားနဲ့ပဲကျွတ်တို့လောက်ရတော့မှာပါဘုရားကောင်းပြီဒါဖြင့်ယနေ့တရားအလုံးစင်ပြောတော့မယ်လို့ဒုတိယဘိုင်းမှာဒကာရမတွေမှတ်လိုက်ပါဣဒ္ဓဘိက္ခဝေရိယသာဝကောဝိညာဏသမေအနိစ္စနုပတိအနိစ္စသင်ကြီးအနိစ္စပရိတံဝေရိတတတံသမိတံအဘုသိဏံစေတသာဒီမုစ္ဆမာနောပညာပရိယောဂာမာနောသောအာဇဝနံခယံအနာသွန်စေတုံးမှုတွင်ပညာမှုတွင်ဒိဋ္ဌိဝဓမ္မေအာသဝနံခယံဟောတိဒါသူပါဠိတော်အစစ်ပါဘူးဘာတဲ့မင်းတို့ညာကြီးခန္ဓာ၅ပါးရှိတဲ့နေ့ကစိတ်ကလေးတစ်လုံးဖြစ်စေဝေဒနာလေးတစ်လုံးဖြစ်စေရုပ်ကလေးတစ်ခုကိုပဲဖြစ်စေမင်းတို့တွေကလို့ဆိုရင်ရှုရလိမ့်မယ်ကွာနေသာလို့ပဲရှုရလိမ့်မယ်ဣဒ္ဓအရိယသာဝကဣဒ္ဓဤလောကကြီးနဲ့အရိယသာဝကအရိယရိတပိသားဖြစ်တဲ့ပုဂ္ဂိုလ်သည်ဝိညာဏကမေစိတ်တစ်ခု၌အနိစ္စနုပတိအနိစ္စလို့ရှုသည်ဖြစ်ပြီးစိတ်ကလေးတစ်ခုပေါ်လာလို့ရှိရင်ဒကာဓမ္မတွေဘယ်စိတ်ပေါ်ပေါ်ပေါ်ခြင်းတဲ့စိတ်ပေါ်ပါတဲ့တဏ္ဍာအနိစ္စလို့သာရှုလိုက်ပေါ်ခြင်းတဲ့စိတ်ပေါ်ဘယ်လိုရှုကြအနိစ္စလို့သာရှုလိုက်ပေါ်ခြင်းတဲ့စိတ်ပေါ်လာ။အော်ဖြစ်ပြီးပြတဲ့အနေရှာပါ။ဖြစ်ပြီးပြတဲ့အနေရှာပါလေလို့ပေါ်ခြင်းတဲ့စိတ်ပေါ်ပဲစီဒကာရမတို့ဘာမှမစွရင်နဲ့။ပေါ်ခြင်းတာဘုဘယ်နဲ့ရှုကြ။အနေရှာလို့သာရှုဒကာကျွေရ။ဉာဏ်များမနေနဲ့။အနေရှာသမိန်ဝိညာဏသမိန်အနေရှာနုပတိလို့ဆိုရတော့ဝိညာဏသမိန်စိတ်ဆိုတဲ့အနေရှာနုပတိအနေရှာဟုရှုပြီးဖြစ်ပြီးအနေရှာလို့သာရှုနေပါကောင်းပြီဒါရင်ဘယ်စိတ်ပေါ်လာလာဒကာရမတွေကဘယ်လိုရှိကြမလဲမှန်ပါဘူး။ဩော်ဒါဖြင့်နေရာကြပြီ။လောဘစိတ်လည်းသူပေါ်ခြင်းပေါ်မဲ့ဒေါသစိတ်ပေါ်ခြင်းပေါ်မဲ့အိတ်တာစိတ်ပူခြင်းပေါ်မဲ့မစ္စရိယပေါ်ခြင်းပေါ်မဲ့ဒကာကျွေးပေါ်ခြင်းနာပေါ်မပေါ်ပါနဲ့ဆိုတော့ကုသဇဉ်ဖြစ်ကြတော့နေမှာမဟုတ်ဘူး။မှန်ပါဘူး။အာယုံ द्वार တိုက်တယ်ဆိုပေါ်ရမှာပဲ။မှန်ပါဘူး။ပေါ်တော့ပေါ်မှာပေါ်ပြန်ပေါ်냐ဆိုတော့ကိုယ်ကပေါ်လာတာကိုဒကာရမတွေကဝိညာဏသဘင်အိဋ္ဌာနုပတိဝေရတိဆိုရတဲ့အိဋ္ဌာလို့လည်းရှုတာနေရှုတော့
ရှင်ဘုရားတရားဓမ္မတွေကမေးလိုက်မှတင့်နံပါအရှင်ဘုရားကဘယ်စိတ်ပေါ်ပေါ်အိဋ္ဌာလို့ရှုလို့ဆိုထားပြန်တော့လောဘစိတ်ပေါ်လာတယ်ဘုရားတဲ့အဲ့ဒါကလည်းအိဋ္ဌာလို့ရှုရမှာပဲဒေါသစိတ်ပေါ်လာတယ်မင်းဝိသိကိစ္စာတန်မြာလေးများပေါ်လာမင်းစိတ်ကလေးကပြန့်လွင့်နေပြန်အိဋ္ဌာလို့ပဲရှုပြန့်လွင့်တဲ့စိတ်လာလဲရှုသရှုဥမာမဒါနာလေးပြုတယ်ကုသိုလ်စိတ်ကလေးပေါ်လာရင်ဒါလည်းရှုရမှာပဲတဲ့ဒကာရမဝမ်းမြောက်တဲ့စိတ်ကလေးပေါ်လာဘူးဝမ်းနဲ့တဲ့စိတ်ကလေးပေါ်လာဘူးဗာပဲလာလာလို့ဆိုတော့ပုရိသန်သဏ္ဍာန်ပေါ်ခြင်းတဲ့စိတ်ပေါ်ကိုသိတဲ့စိတ်ဟူသေးကိုဖြင့်လာအဲ့နေတော့မှတပတ်ကျန်တဲ့စိတ်လာခြင်းတဲ့စိတ်လာဒကာကျွအနိစ္စလို့သာရှုမှန်ပါဗျာတပတ်ကြောင်းမိတာဖြင့်ဒကာသစ်တို့ကဒကာဝန်းတို့ကမေးခြင်းမေးလိုက်လောဘစိတ်လာတော့ဗျာလောဘအမှန်တန်ကျန်းတတ်ပါလေကျန်းတတ်တဲ့စိတ်လာတဲ့အခါလေတပည့်တွေကဥပဒနာညာနဲ့နောက်ကနေပြီးရှုလိုက်တဲ့အခါကျပြီးလောဘစိတ်ကရှုလိုက်တဲ့အတွက်ဘာများဖြစ်သွားသလဲလို့မေးဖို့လိုလားနော်မှန်ပါဗျာလောဘစိတ်မဟုတ်ဘူးတရားဟုံးတို့ရဲ့တရားဟုံးတို့ညာထဲမှာလောဘရဲ့လို့မထင်တော့ပါဘူးဖြစ်ပြီးဖြစ်တဲ့အိဋ္ဌသဘောကိုသာမြင်နေဖြစ်လေတော့ကြောင့်တဲ့လောဘစိတ်ကလောဘအလုပ်ကိုသူမလုပ်ပါရှာတော့လောဘစိတ်ကတရားဓမ္မတွေသဏ္ဍာန်ကင်းရင်ဒီပုဂ္ဂိုလ်ကိုအပယ်လေးပါးရအောင်ပတ်ဖြတ်ပြီးပို့မလို့လာညာတော့လေသူကိုကျွတ်တို့ကလောဘစိတ်ကိုလောဘစိတ်ရဲ့လို့မထားဘဲနဲ့မင်းအနိစ္စပဲလို့ဖမ်းပြီးဒီကလည်းညာနဲ့အုပ်လိုက်တဲ့သူကလောဘအဆက်နဲ့တကွလောဘကနေပြတ်သွားတော့တရားဓမ္မတွေကလောဘပြီးတော့ငါကလောဘကဖြစ်ပြက်နောက်ကရှိတယ်ကဥပဒနာမဲဆိုတော့လောဘကဒကာတဲ့ဥပါဒံသွားသေးမှန်ပါဗျာ။အင်းရှိပေရှိပေဒီဒါပြန်ဥပါဒံရှိမှတန်တရားကိုပြိပ္ပိရိဆက်နိုင်တာကိုဗျာ။မှန်ပါဗျာ။ဥပါဒံမှမရှိဘဲနဲ့လူပြေဆွဲလမ်းနဲ့ဥပါဒံရှိလူပြေရောက်မှန်ပါဗျာ။နတ်ပြေဆွဲလမ်းနဲ့ဥပါဒံရှိမှန်ပါဗျာ။ဥပါဒံတောင်မလာပါဘူး။မှန်ပါဗျာ။လောဘလောဘတွေမှဒကာအောင်ရောက်သိမ့်သွားတယ်။မှန်ပါဗျာ။လောဘလောဘတွေဒကာဓမ္မတွေရောက်သိမ့်သွားတော့ဥပါဒံကူးလိုက်ရသေးတယ်ဥပါဒံမကိုးလိုက်ရတဲ့အတွက်ကျွတ်တို့မှာအကျိုးပေးမဲ့ကမ္မဘဝပေါ်သေးတယ်။ဩော်ဒါဖြင့်ကံလည်းမပေါ်တော့ကံမရှိတဲ့ပုဂ္ဂိုလ်ကံကုန်နေတဲ့ပုဂ္ဂိုလ်အပေကျိုးပေးမလားနရသူတည်းအကျိုးပေးမလားလို့မေးကြတော့ရှိသေးတယ်။ကံမရှိတော့ဘူးလေ။ကြည့်လေလောဘစိတ်ရှုလိုက်တော့ဥပါဒံကလာသေးတယ်။ဥပါရဏတိစီယကမ္မဘောဆိုတဲ့ကာယကံမရှိကမနောကံကိုမရှိပါဘူး။အဲ့ဒါမလာတာထောက်ကြည့်လိုက်တော့ဩပရိစ္ဆာသမုပ္ပါအကျိုးပေးမဲ့အနာဂတ်အကြောင်းတွေဟာဥပါရဏတိကံတရားတကကြွေဆက်လို့ကိုမရဘူး။မရှိပါဘူး။ဘာလို့လောဘစိတ်လာတယ်ဆိုတော့ဒကာဦးတို့ကဖြစ်ပျက်ရှုပလိုက်။မရှိပါဘူး။တဏှာရဲ့သူ့လက်ခံဓမ္မမရှုမိမှဥပါရံပဲကူအောင်။မရှိပါဘူး။ဥပါရံပဲကူးမှသာရင်ကံလို့ကိုသူဥပါရဏပစ္စယကမ္မဘောဆိုပြီးကံချူပြရမယ်ကံကိုဖြစ်เสียရမှာမဟုတ်လားအဲ့ဒါယခုလာခွင့်ရပါသေးသလားလို့မေးလိုက်ပါဩဒါကြောင့်ဘုရားသခင်ကိုရမကြီးကသောအာသဝနံခရာလို့ဆိုတဲ့အာသောကုံတာกว่าတယ်မင်းတို့ကမသိလို့ဆိုတော့ခொနဲ့ကစဉ်းစားကြည့်ပါလားဥပါရံဆိုတာကာမှုပါရံဒိဋ္ဌိပါရံအတ္တဝရူပါရံဆိုတော့ဥပါရံเนี่ยအာသဝတွေပဲမဟုတ်လားမှန်ပါဗျာကမ္မသောအဋ္ဌိဋ္ဌသောပဲမဟုတ်လားဗျာမှန်ပါဗျာအဲကမ္မသောအဋ္ဌိဋ္ဌသောတွေပဲတဲ့အဝိဇ္ဇာသောတွေဖြစ်နေတော့ဒီအာသဝတွေကလာသေးမှန်ပါဗျာမလားတော့အာသဝသမှုတွေမှာအဝိဇ္ဇာသမှုတွေရောအဝိဇ္ဇာပစ္စယမှာသင်္ခါရသင်္ခါရပစ္စယမှာနောက်ပရိသေဝိညာဉ်လာမှာကိုဗျာမှန်ပါဗျာအခုတော့လာเสียရှိသေးရဲ့မှန်ပါဗျာအင်းလာကြမရှိတာထောက်လိုက်တော့ဩဒါဒီဒုက္ခဆက်တည်ပြတ်တာပါလားဆိုတော့ဥစ္စာဒုက္ခဖြစ်ကြောင်းနေပြတ်တဲ့အတွက်နောက်ဒုက္ခတွေအကုန်ပြတ်တယ်ဆိုတာလေးစားစွာနဲ့မှတ်လိုက်တာရှင်းမလားဒါပြန်ကဓမ္မအလွန်ဖုတ်တန်သွားပြီလာတဲ့စိတ်ကလေးကိုလောဘစိတ်ကလေးကိုဖြစ်ဖြစ်ရှုလိုက်တဲ့အတွက်ဥပါဒံကံနေပြတ်ဥပါဒံကံနေပြတယ်ဆိုတော့ဥပါဒံဆိုတာဘာတော့ကာမုပါဒံဒိဋ္ဌိပါဒံသီလဝိရုပါဒံအတ္တဝါရုပါဒံဆိုတော့ဥပါဒံ၄မျိုးမရှိဘူးဥပါဒံကိုတကအာသဝဖွဲ့ပြန်တော့လေကာမသဝဒိဋ္ဌာသဝဝိညာသဝပဲဒီအာသဝတွေကပြတ်မတော့ဘူးလေအဲဒီအာသဝတွေကပြတ်ပြီးဒီကံလာတော့အာသဝပြတ်သွားတော့အာသဝ
นิยอราวิชานิยอรဖြစ်อ่ะวิชานิยอราဖြင့်ติงคารานิยอรติงคารานิยอราวิญญาณนิยอรถ้าฤทธิ์ตาถ้าออกไล่เนี่ยคาจรปริจจสมุปบาทอเสหะธรรมะฤชุเนี่ยงาผลัดไล่เลยสุเรอุสาอนัตมังตัวมังล่ะเอ้อล่ะจังเวลาให้สิทธิ์ผิดธรรมะฤอนิจจาฤชุซ้ําเออ เป็นเนี่ยชุออกมาတော့လို့ဒကာတက်တို့မင်းလွဲလိုက်မနော်ဒကာကျွေးမင်းလဲနောက်ကဒကာဓမ္မတွေကမင်းဖြစ်เนี่ยชุออกมาတော့လာတဲ့စိတ်ကိုชุပါတော့ရှင်းမလားလာတဲ့စိတ်ကိုชุပါတော့လို့ပြောလိုက်ပြန်ဘယ်စိတ်လာလာပုရုဇဉ်မှန်ကပုရုဇဉ်စိတ်ပဲလာရအောင်အဲ့ဒီလာတဲ့စိတ်ကိုဒကာတက်တို့ကဘာလို့ကြံမလဲအဲ့တော့ ဖြစ်ဖြစ်ရှိလိုက်တော့လောဘရှိလိုက်လို့ရှိရင်ဖြင့်လောဘတဏှာပဲမဟုတ်လားမှန်ပါဘူးမင်းတဏှာဖြစ်ဖြစ်ရှိရတော့ဥပါဒံလာသေးတယ်မှန်ပါဘူးဥပါဒံမလာတဲ့အာသွာမှန်ပါဘူးကောင်းပြီကံမောပြာမှန်ပါဘူးကံမမလာဘဲနဲ့ဇာတိဇရာမရဏလာခြင်းလို့မှန်ပါဘူးဘယ်နည်းနဲ့မှမဖြစ်နိုင်တာသင်္ချာမြင်သာဖြစ်ပြီးတကားလာနေတဲ့အတွက်ဩော်ဒါကြောင့်ဘုရားသခင်ကိုရမယာကြီးက อิริยาตาอิริยาไบคุอริยาตาก็อริยาฤทธิ์ตะบี้ตาဖြစ်တဲ့ပုဂ္ဂိုလ်တွေခင်ဗျားတို့ကอริยาဤตะบี้ตาတွေပါတဲ့ဝိညာဏသမိုင်းလာသောလောဘဆိုတဲ့စိတ်၌အနိစ္စနုပ္ပတိအနိစ္စလို့ရှုသည်ဖြစ်၍အနိစ္စသာရှုနေတဲ့တပည့်ကြရှုနေလို့ရှင်ဖြင့်သောအာသဝနံခရရအာသဝကုန်သွားတယ် ကာမတဝဆိုတဲ့ကာမှုပါရံဆိုတဲ့အာသဝလာသေးလားကာမှုပါရံဆိုတာဒီကာမတဝပဲဒါကြောင့်မလာပါဘူးဒိဋ္ဌိပါရံဆိုတဲ့ဒိဋ္ဌာတဝကိုမလာပါဘူးမလာပါဘူးဥပါရဏတွဲပြောတာခင်ဗျားတို့အာသဝမချုပ်ဘူးဆိုမှဆိုလို့ပြောနေတယ်ဘာကြကောင်းပါရံရဲ့ဝိဇ္ဇာတဝဆိုတဲ့ဥစ္စာလဲတဲ့ဒကာရမတို့သူလည်းဝိဇ္ဇာဆိုတာဒီခုနကဖြစ်ပြမမြင်လို့လာတာ ဖြစ်ပြမြင်တော့လာသေးတယ်ဒါကဝိဇ္ဇာတဝကကောဖြစ်ပြမြင်နေတဲ့ပုဂ္ဂိုလ်မချုပ်လားချုပ်ပါဘူးအဲ့ဒီလိုချုပ်တဲ့ပုဂ္ဂိုလ်ကြတော့ကွာဒိဋ္ဌိဝရမေတဲ့ဒိဋ္ဌိဝရမေဆိုတာဥစ္စာယခုပြည့်စက်ကဘဝနိုင်ကွာဆိုလိုက်ဒါကမှညာဖွညာရမယ်ပြောတာယခုပြည့်စက်ကဘဝမှာမညာဖွညာရမယ်လို့ပြောထားတယ်ဒါကြွသိကြပါနောက်ကဓမ္မတွေသိကြရဲ့အဲ့ဒီတော့ခင်ဗျားတို့ ဒီလောက်ကိုလောက်ပါဆိုတော့ဆရာဘုန်းကြီးကတိုက်တွန်းရတယ်။တိုက်တွန်းတာဘာဖြစ်လို့လို့ဆိုတော့ခင်ဗျားတို့မှာငိုစရာတွေကအများကြီးရှိတယ်။သောကပရိဒေဝါဆိုရင်ဇာတိငိုကျွေးစရာတွေကအများကြီးရှိသေးတယ်။ဘာကြောင့်လို့ဆိုတော့ရွှေနဲ့မျိုးနဲ့သားနဲ့သမီးနဲ့နေတာတွေ။ရွှေနဲ့မျိုးနဲ့သားနဲ့သမီးနဲ့နေတာတွေဆိုတော့ပူစရာတွေငိုစရာတွေဆေးစရာတွေမြေလူစရာတွေယဉ်ထုစရာတွေကဘယ်နဲ့နေတော့။ เอ้อไรกะลาเสียเรชื่อนี่ล่ะดกธรรมะฤดูโตก็ตื้อละตันนี่ဖြစ်နေတာကိုယခုကနေပြီးရှောင်လွှဲတဲ့လမ်းရှာထားဖို့အရေးဟာကကိုယ်ဒုက္ခကိုယ်ရှောင်တဲ့အရေးဟာကိုယ်အရေးပေါ်ရမှန်ပါဗျာကိုယ်ဒုက္ခကိုယ်ရှောင်တဲ့အရေးကကိုယ်အရေးပေါ်ရအဲကိုယ်ဒုက္ခကိုယ်ရှောင်တဲ့အရေးကိုယ်အရေးဆိုတော့လာတဲ့စိတ်ဖြစ်ပြရှုမယ်ဆိုလို့ရှိရင်သောကပရိဒီဝဒုက္ခဒေါမနသာနောက်ထပ်လာပါ့မှန်ပါဗျ
ကိုယ်ကိုယ်ကိုပဲလေးပါရောက်မှဆိုရင်ကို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 ဒုက္ခဒုံရသာဖြစ်မှဆိုရင်ကိုကောင်းပြီကိုကိုကိုနောက်တဲ့ပရိသေနေမှုအိုမှုတည်မှုတွေနဲ့ဆက်ပြတ်ခြင်းကိုဖြစ်ပါဘူးဗျာ။ဒါဖြစ်ဗျာ။ပြတ်တာကအများကြီးရှုတာကရှုပေးရင်လေးနဲ့ပြတ်သွားတယ်ဆိုလို့ရှိရင်တကယ်ဦးလေးလေးစားစားနဲ့ကျိုးကျိုးစားစားလုပ်ထိုက်ဖြစ်ပါဘူးဗျာ။ဒါသာသနာ့ဘဝနာမှုထောက်နိုင်တာနော်သာသနာ့ဘဝနာထောင်နေတဲ့နာရှိလို့ဩဟုတ်ပါလားဆိုတာလာတာမှန်ပါဗျာမျက်မှောက်လို့ရှိရင်ပြင်ရှုကျင်တဲ့စိတ်လည်းမလာဘူးရှုအောင်ဟောပေးမဲ့ဆရာလည်းမတွေ့ဘူးမှန်ပါဗျာအခုတော့ပြင်စုံနေပြီဆိုတဲ့ပြင်စုံနေတဲ့စိတ်ယနေ့ဖြောက်ပြပါဆိုတာစောစောကတိုက်တွန်းတာလည်းခင်ဗျားတို့သဘောကျတော့ပါပြီမှန်ပါဗျာကောင်းပြီဒါပြင်အနစ်စားလို့ရှုရှင်းတော့ဒါလားလေးကအနစ်စားလို့ရှုပြီးသေးချာအနစ်စားသမိုင်းဣဒ္ဓဘေခွေရိယတကောဝိညာဏသမိုင်းအနိစ္စနုပတိအနိစ္စသင်္ကြီး
ရှေ့ပေါ်လာလို့ရှိရင်ဟိုဘာမှမဟုတ်ကြအနိစ္စလို့မှတ်ပလိုက်ဒါလေးအနိစ္စပဲလို့မှတ်ပလိုက်ဒါဖြင့်တဏ္ဍမကအနိစ္စလို့ရှိနှစ်နံပါတ်ကအနိစ္စလို့တော့မှတ်ပလိုက်တော့ရှေ့ပိုင်းကဘာကိုပေါ်ပဲနဲ့လို့အနိစ္စလို့တော့မှတ်ပလိုက်အနိစ္စလို့ရှိပလိုက်အနိစ္စလို့မှတ်ပလိုက်ဒါကကြောင့်သွတ်ပေကြီးပြနော်သွတ်ပေကြီးလို့ဆရာဘုန်းကြီးကဟောတာဘယ်နဲ့ကြောင့်ဟောပါလိမ့်မလဲလို့ဒါကအောင်တော့မေးဖို့ရိုးတယ်နော်မသွဲ့လို့ရှိရင်ဖြင့်ဒီနိယမတရားကြီးဟာကတွတ်သွားမှာစိုးတယ်ကိုကညာမသွဲ့ရင်နိယမတရားကတွတ်မှာနိယမတရားကဘာထုံးလို့မဲတဲ့ခါကတဏှာဥပါဒံကံဇာတိဇရာမရဏဒါကဖျားမရှိလေတာဒီအစဉ်တိုင်းကွာနေတာအဲ့တော့ဒကာကျော်ကဒါဘာတရားလို့ခေါ်မလို့နိယမတရားကအမြဲကွာနေသူကတော့ဖြင့်ခင်ဗျားတို့ကဖြစ်ပြမရှိလို့ရှင်ပေါ်ရစိတ်ဖြစ်ပြမရှိလို့ရှင်ဖြင့်လောဘပေါ်လာလို့လောဘဖြစ်ပြမရှိလို့ရှင်ဖြင့်လောဘကတဏှာဆိုတဲ့နာမည်ယူပြီးကတဏှာဥပါဒံကံစာတိသရမဏပေါ်ပလိုက်ပါဘုရားသူကနိယမကိုဗျာအဲ့ဒီနိယမကြီးကိုခင်ဗျားတို့ကတွက်လိုက်ကြတော့လေသူကပြတ်ထွက်သွားတယ်ဘုရားသဘောကျအဲ့တော့ဓမ္မရေးကဓမ္မနိယမရေးကဓမ္မဟာဓမ္မဆောင်ပါပဲဘုရားကျွတ်တော့ကဘယောကဆိုတဲ့သာသနာတော်ရင်းကြုံတဲ့ဘယောကအမှန်တန်အာဇာယပိရိကာလမဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်ဆိုတဲ့သမဗရံ၄ပါးတဲ့ကမဖြစ်သေးတဲ့ကုသိုလ်မဖြစ်မရှိအောင်ဆိုပြီးမြန်မြန်လုပ်လိုက်လို့ရှိရင်လည်းဟိုနိမဟာပြတ်ထွက်မှန်ပါဗျာသဘောကျမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်ယခုဘဝဒုံဘဝတရား၅ပါးဆုံးလို့ဖြစ်အောင်လုပ်မဲ့ဓမ္မအနုဓမ္မပရိပတ်တိအလောက်ကိုပြောင်းလုံးမဲ့ဆိုပြီးကလည်းညံတွတ်တွတ်နဲ့အစားထိုးလိုက်မယ်ဆိုလို့ရှိရင်လည်းဟိုနေ့မှာပြတ်ထွက်တယ်မှန်ပါဗျာတခွာကြဒါပြန်ပရိစ္ဆာသမုပ္ပါဒ်တရားဆိုတာနေ့မှာတရားမှန်ပါဗျာခင်ဗျားတို့မရှိပဲနေရင်ခင်ဗျားတို့စိတ်ရှင်နေသွားတာပဲမှန်ပါဗျာရှုလိုက်လို့ဘယောကနဲ့ရှုလိုက်ပြန်လို့ရှိရင်သမဗရံ၄ပါးတဲ့ကမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်လုံးမဲ့ဆိုပြီးကလည်းတကယ်ကျေဥပဒနာကုသိုလ်ကရှေးကမဖြစ်ခဲ့ဘူးနော်မှန်ပါဗျာအခုမှတခါတည်းဆရာကောင်းတော်ကောင်းနဲ့ရွေးပြီးထောင်တတ်တဲ့နားရှိလို့ကဲမဖြစ်ဘူးသေးတဲ့မက်ကုတုဥပဒနာမက်ကုတုဖြစ်ရင်စိတ်ပေါ်လာရင်နောက်ကလိုက်အောင်ကြိုးစားလိုက်မဟဲလို့ဒီလိုကြိုးစားလိုက်ပြန်တော့လေအနုပါဒနာကုသနာဥပါဒါယဝါယမောဆိုတဲ့အတိုင်းမဖြစ်သေးတဲ့ကုတုဖြစ်အောင်လုပ်ပလိုက်တဲ့တွေ့တခါအောင်ကြီးဟိုနေ့မှတရားကြီးဘာဖြစ်သွားတကယ်ကျသေးကြပါလားနိမတရားကြီးဘာဖြစ်သွားပါလဲဩနိမတရားပြတ်သွားတယ်ဆိုတော့ဩဘာများပြတ်သွားတယ်လို့တို့ကအောင်းမင်းနဲ့နိမတရားဆိုတာအမြဲတမ်းတရားကြီးတန်ត្រဆက်ရကြီးရပ်သွားတာပါလားဘယ်နဲ့ဆိုကြတန်တရားဆက်ရကြီးရပ်သွားတာတန်တရားဆက်ရဆိုတာကျယ်တဝင့်ပြောစမ်းပါဦးလို့ဆိုဒုက္ခဆက်ကြီးလဲနေတာရပ်သွားဒုက္ခဆက်ကြီးလဲနေတာပြတ်သွားသဘောပါကြ။ဩဒုက္ခဆက်ကြီးလဲနေတာကိုမဖြစ်သေးတဲ့ကုသိုလ်နဲ့ဖြစ်အောင်လုပ်လိုက်တော့ဒကာအောင်ဘယ်နဲ့နေတော့ဘလောက်ဖို့တန်းတယ်။စင်္စာဝိနာထောင်ပါရဒကာဓမ္မတွေဒီဥစ္စာ၄လေးနဲ့နဲ့ပြောနေတာ။ဒါပြန်ပြောလာတဲ့တရားတဏ္ဍမကအိဋ္ဆာလို့ရှုနှစ်နံပါတ်ကအိဋ္ဆာလို့ပဲမှတ်ပေါ့ဗျာ။အနိစ္စအနိစ္စနဲ့အနိစ္စနုပတိတဲ့။ဩပေါ်လာလို့ရှင်လေအနိစ္စလို့သာခပြားခပြားသိပြလိုက်တယ်။ဘယ်နဲ့လောက်ကြအောင်။အဲ့ဒါဖြင့်တဏ္ဍဘကစိတ်ကလေးတစ်ခုပေါ်လာလို့ရှင်အနိစ္စလို့ရှူအနိစ္စလို့မှားအနိစ္စလို့သိလိုက်။မြောက်ပြောနေတာဖရာ။မြောက်ပြောနေတာ။အနိစ္စနုပတိအနိစ္စသင်္ကြီးအနိစ္စပရိတံဝေရီတဲ့။ကောင်းပြီဒါပြန်အနိစ္စလို့ရှုအနိစ္စလို့မှအနိစ္စလို့သာသိနေကြပါဒီဒီလုံးလေးပါတော့လို့ငဲတဲ့အခါကျတော့မဖြစ်ဖူးသေးတဲ့ကုသိုလ်ဖြစ်အောင်လုပ်နေဒီဒီလုံးလေးပါပါလေဩမဖြစ်ဖူးသေးတဲ့ကုသိုလ်ကိုမဖြစ်ဖြစ်အောင်ဒကာဓမ္မတွေကလုပ်နေတာသာသိအောင်လုပ်တဲ့အလုပ်ပါမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်လုပ်နေတာပါပါလေသိအောင်လုပ်တဲ့အလုပ်ခဏအနိစ္စလို့ရှုအနိစ္စလို့မှားအနိစ္စလို့သိနေတဲ့ခဏကပြောအခုပြောခဲ့တဲ့အသည့်လေးတွေဟာမဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်လုပ်နေတာမှန်ပါဗျာ။ဘာဖြစ်လို့ဒီဥစ္စာလောက်ရတာတော့မေးဖို့မလိုဘူးလား။မှန်ပါဗျာ။အိုးနိမတရားကြီးဖြတ်နေတာလားဗျာ။မှန်ပါဗျာ။နိ
ဘယ်လိုမှတ်ကြမလဲနိမတရားဆိုတာဘာဆက်ကြည့်ပါလိမ့်ဩဒုက္ခဆက်ကြည့်ဖြတ်နိုင်တာဖြင့်ဒီချိန်မှုဖြတ်နိုင်တာမှန်ပါဗျာဒီသုံးဘဆုံးတဲ့ပုဂ္ဂိုလ်တွေမှုဖြတ်နိုင်တာမှန်ပါဗျာဟိုးမြို့ရဲရွာထဲမှာတရားနာလည်းမကအားလည်းမထုံနဲ့ဆင်းရဲကြလည်းလွန်လို့သာယသမီးရင်းနဲ့လည်းပူလိုက်တာကလည်းလွန်လို့သာဝတ္တဘုရားလည်းရှိနေဘယ်လိုမှမရှာနိုင်ဘူးဆိုတဲ့ပုဂ္ဂိုလ်ကြတော့အနိစ္စလိုရှုဆိုတာလည်းမကြားနိုင်ဘူးအနိစ္စလို့မှတ်ပါဆိုတော့မှန်ပါဘူး။အဲမမှတ်နိုင်ဘူး။အနိစ္စလို့သိပါဆိုတော့မသိနိုင်ဘူး။မသိနိုင်တဲ့ပုဂ္ဂိုလ်တွေကြတော့ပရိစ္ဆသမုပ္ပါနိမတရားကြီးကလည်းသူနိမတိုင်းသွားနေမှန်ပါဘူး။မသွားပဲ။မှန်ပါဘူး။နိမတိုင်းသွားနေတဲ့ဥစ္စာကိုဩသူ့အတွက်ဘယ်လိုစဉ်းစားမှာတော့ဆိုတော့ဩသူသူ့အတွက်စဉ်းစားရမှာဒီဒုက္ခကြီးဟိုဒုက္ခကျွေးဖို့ပဲရှိတော့တယ်။ဟောဒုက္ခခံစားပြီဟောဒုက္ခတွေ့ဖို့ပဲရှိတော့တယ်ဟောဒုက္ခခံစားပြီပြန်တော့ဟောသူ့တွေ့တာပဲစဉ်းစားကြတော့တခါအောင်တို့တခါသစ်တို့သစ်ပင်ပါစဉ်းစားရရှိတယ်တော့သူဒုက္ခဆက်ရဟနိမတရားကြီးဖြတ်တတ်တဲ့ခဏမဖြစ်သေးတဲ့ကုသိုလ်ကသူ့မှာဖြစ်ပါရဲ့လားမဖြစ်သေးတဲ့ကုသိုလ်မှာမဖြစ်တော့တရားဓမ္မတို့သူ့ထုံးစံတိုင်းသွားနေထုံးစံတိုင်းသွားနေတယ်ဆိုတာကဒဂရမတွေကအိမ်မယကန်းခတ်နေမှာယထာတော့သူ့နိုင်ရင်လည်းသူအမှန်ထွက်နေတာမထွက်ပါနဲ့ဆိုလို့ရတယ်မှန်ပါဗျာဒီတိုင်းပဲလေယထာအချိန်မှန်ထွက်တယ်လို့ခမားတို့ကနည်းနည်းမှဂယုမဆိုင်တော့ဘူးဆိုရင်ယထာအချိန်မှန်ထွက်တယ်လို့ပဲတဲ့ခန္ဓာပရိစ္ဆေသမုပ္ပါဒုက္ခစက်ကြီးကတော့လဲနေတာမှန်ပါဗျာအဲ့ဒါဖြတ်နိုင်ရင်ဖြတ်ပါမဖြတ်နိုင်လို့ရှိရင်ဒဂါကျွေဒီလမ်းနဲ့ဒီစခန်းကြီးပဲသွားနေတာမှန်ပါဗျာဘယ်ဟာသူပဲနဲ့မဲချမဲချဒုက္ခကြီးကြမှန်ပါဗျာဒီတရားကိုမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်မလုပ်တဲ့ပုဂ္ဂိုလ်ဖြင့်ဘ누구ကဘာဖြစ်ဖြစ်သူ့မှာဖြစ်တနေ့နှစ်ဖြင့်ဘာဖြစ်မှာတော့နှစ်ဖြင့်ဒုက္ခရောက်မယ်မှန်ပါဗျာတပည့်ဘာဖြစ်မှာမှန်ပါဗျာခဏဲ့ဘာဖြစ်မှာမှန်ပါဗျာသေပြီးဘာဖြစ်မှာမှန်ပါဗျာအဲနောက်ဘာမှန်သေပြီးပြန်ရောမှန်ပါဗျာဒုက္ခပဲပြန်ရမယ်ဆိုတော့သူယထာကမှန်ထွက်နေတယ်လို့ပဲဒကာရမတို့ရောက်เสียသိတ်ကောင်းပါဘုရားသဘောပါကြဒါဖြင့်ဒကာဓမ္မတို့မဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်လုပ်ဆိုတဲ့ဥစ္စာဒကာဓမ္မတို့ယခုရှိကစိတ်တစ်ခုပေါ်တယ်ယခုအနိစ္စလို့ရှုအနိစ္စလို့မှတ်အနိစ္စလို့သိဆိုတဲ့ဥစ္စာလေးဟာစကားမှုသုံးမျိုးပြောနေတာဗျရှုလိုက်အကုန်ပါသွားတယ်ဒါဖះပြောလို့သာခွန်ကြီးကသုံးချက်ထပ်ပြောနေရတယ်အဲ့ဒါကဒုက္ခဆက်ဖြတ်တာဆိုတာသိကြလားသိပါဘူးဒုက္ခဆက်ဖြတ်တယ်ဆိုတော့ရှုလိုက်တဲ့အခါလောဘစိတ်ကလေးရှုလိုက်ဒီကမက်ကနောက်ကမလိုက်ဘူးလားမရှုခဲနေတော့တဏှာဥပါဒံကံဟောဒီဒုက္ခဇာတိဇရာမရဏဒုက္ခမလဲလားမလဲပါဘူးကတိဒုက္ခဆက်ကြီးလည်နိုင်နေရဲ့လားမလဲပါဘူးအဲအနိစ္စလို့ရှုအနိစ္စလို့မှတ်အနိစ္စလို့သိနေတဲ့ပုဂ္ဂိုလ်မှာဒုက္ခဆက်ရဟနိမတရားဋ္ဌကြီးကပြတ်ထွက်သွားတယ်ဆိုတာသူများပြောမဟုတ်ပါဘူးဒကာရမတို့ကိုယ်ခန္ဓာထဲမှာပြတ်တာပါရှင်းမလားခဲ့ရပြန်ဒကာရမတို့ဒီသုံးညနဲ့အလုပ်လုပ်ရမယ်ဆိုတာသိကြပါလားသိပါပါဘုရားကြောင်းပြီတက်နံပါတ်အနိစ္စလို့ရှုနှစ်နံပါတ်ကသိပါပါဘုရားအဲသုံးနံပါတ်ကသိပါပါဘုရားအနိစ္စလို့သိပြီဒါဖြင့်ရှုမှတ်သိပေါ့ဗျာသိပါပါဒါကဘုရားအင်္ဂုတ္တမှာဟောတယ်အနိစ္စလို့ရှုအနိစ္စလို့မှအနိစ္စလို့သိပါဟောတာနော်အဲ့တော့ဒီလိုတပည့်တော်ဒီလိုလုပ်ပြီးဒီကလာနေတဲ့အခါမှာအဲတခါတည်းပဲအသောကုံခံရန်တာဖြစ်ပါလားလို့မေးတော့ကွာတဲ့ဒီလိုလေးတော့ရှိသေးတယ်ဒီလိုလေးတော့ရှိသေးတယ်တဲ့ဘာတော့လို့မေးတဲ့အခါကျတော့ဘုဣဒ္ဓဘေကွေရိယတာအနိစ္စဥပသမိန်အနိစ္စဝိညာဏဆိုရင်အနိစ္စဥပတိအနိစ္စသင်အနိစ္စသရတံသမိတံအဘုသိဏမပြတ်ကလေးတော့လုတ်ပေးပေါ့ကွာမပြတ်အောင်တော့လုတ်ပေးပါလို့ဒကာကြီးဟောတယ်နော်မှန်ပါဗျာမင်းတို့ရှုရင်မှတ်တယ်နော်ဩဒီဥစ္စာဖြစ်အနိစ္စမှာတပါးဘာမှမဟုတ်ဘူးဆိုတာလေးတော့သုံးသက်ချက်ကလေးချချလိုက်ပါမှန်ပါဗျာအနိစ္စလို့ရှုအနိစ္စလို့မှအနိစ္စလို့သိပြီးဒီကလားကိုယ်စိတ်ကလေးကလည်းဩဒါအနိစ္စအစင်ဘာမှမရောဘူးဒီတရားလေးပဲတရားပေါ်လာလားဘယ်နဲ့သုံးသက်ချက်အနိစ္စအစ်စ်ပဲလို့သုံးမြတ်ချက်ချမှာအနိစ္စတည်းအဓိပု္ပ္ပာဘာနောလို့ခရီးကဟောသားကြောင့်အဓိပု္ပ္ပာဘာနောဆိုတဲ့ဥစ္စာသုံးပြအနိစ္စဝိသုံးပြချက်ချ၍
ဒါပြန်ကာရမရရှုတဲ့အခါမှာဒါအနိစ္စလို့ဧကံဆုံးမဲ့ချက်ပေါ့ဗျာမှန်ပါဗျာသဘောကျလားအဘောကိဏတဲ့အဲ့ဒီတော့ဘွားတဲ့ဒီလိုရှုနေတော့မှာရှုရှုနေတဲ့ကြားထဲမှာဥမာပါလေ9မိနစ်ရှုတော့ဘွား9မိနစ်ရှုပြီးဒီကလာနောက်9မိနစ်ကြာလို့ရှင်ဖြင့်လောဘဒေါသမောဟတွေကဒီထက်စိတ်ကူးတွေကပြောင်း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 ပြီးဒီကသာကိစ္စသမီးကိစ္စတွေကကြားထုတ်တယ်လာလိမ့်မယ်ကွာအဲ့ဒါလေးတော့မင်းတို့ကမလာအောင်မပြတ်အောင်ญาติญาติมาทุ่นไหนแล้วก็มิ้นรู้ผู้ใช้ได้ครับอุ๊มันตนาอีกูอ่ะไถ่ถันท่าได้งายนาอีก็ไถ่ถันท่าได้ดีด้วยเนาะกูอ่ะกิเลสตาญาติรู้တော့ไม่คันมุหิเอ้อล่ะนี่တော့ไถ่ถันเนี่ยแท้ไปป่ะครับตบะจ๊ะเบลุท่ามั้ยไถ่ถันเนี่ยท่าอุ๊มันนี่นาอีก็ถ่ายมั้ยตะไกจ๊ะไถ่ถันเนี่ยก็เบลุท่ามั้ยนาอีก็เนี่ยกิเลสตาญาติรู้ไม่คันมุหิအနိစ္စနယ်ကြီးဆက်နေမယ်တပည့်ကြနိုင်ဝတ်တွန်းမှာထိတ်တန်တာတော့ဘယ်လိုနေကြမလဲကိလေသာကြားတော့မခံဘူးအဘောကိဉ္ဏလို့ဆိုတယ်အဘောကိဉ္ဏကိုတရားဆရာကအင်ကြီးအတ္တမိတ်တာအဘောကိဉ္ဏတပါးသောတရားနဲ့မယောမှုရေးဆိုတော့အင်ကြီးတပါးသောကိလေသာစိတ်တို့နဲ့အတ္တမိတ်တာမယောပဲနေပါရှင်ကွာတပည့်ကြဒါဖြင့်အနိစ္စလို့ဆုံးဖြတ်ပြီးဒီအနိစ္စလို့ဆုံးဖြတ်ပြီးဒီနောက်ကိုတဲ့ကဲအနိစ္စတော့ဆုံးဖြတ်ချပြီးကွာငါတော့7မိနစ်တော့ဖြင့်သေးသေးချာချာကိလေသာတပါးသောစိတ်မဝင်အောင်ငါရက်တိုက်ရှုနေမယ်ဆိုလို့ရှိရင်ဖြင့်တဲ့ကိလေသာရှားမဖို့ကြီးနေဒီနေ့15မိနစ်ရှားမဖို့ပါဘူးနောက်ဖြင့်ကြာလည်း15မိနစ်ပေးချာလုံးမယ်အဲ့ဒီကြောင့်ကိလေသာကိုဝန်မခံဘူးဝန်ခံရင်တဏှာရွက်ထိတ်ချန်ကြတာနိုင်ရွက်အတွင်းကိုပြန်ရအောင်လုပ်မယ်ဒီလိုသာလုတ်သွားကြမယ်ဆိုလို့ရှိရင်ဖြင့်ကွာတဲ့ဒကာရမတွေတဲ့သောတပုဂ္ဂိုလ်ဒီအာသဝနာအာသောတရားတွေခယံကုချင်းကြောင်းအာသောကုန်သွားပြီဒီလိုသာကိလေသာရှားမထိုးပဲနဲ့ဒကာရမတွေကကျိုးစားပြီးဒီကလာနေကြမယ်ဆိုလို့ရှိရင်ဖြင့်ဒိဋ္ဌိဝသမေတဲ့ပစ္စကဘဝသမိုင်ပေါ့ဗျာယခုဘဝ၌တဲ့ဒါကြတဲ့အာသဝနာအာသောတရားတွေခယံကုံရပြစ္ဆာနိဗ္ဗာန်တို့ပိုတေးတိဖြစ်စေဝါရောက်စေကိလေသာရှားမထိုးပဲနဲ့ခொနဲ့ကရှေ့သွားလေးနဲ့သာလုံနေမယ်ဆိုတကောင်ရရမယ်တဲ့ဒိဋ္ဌိဝါဓမေဆိုရည်ပြစ္ဆကဘဝသမိန်လို့ဆိုထားတော့ကြောင့်ယခုပြစ္ဆကဘဝရရမှာဒါကြကျွေးကျွေးတယ်လားဗျာဒါဖြင့်ဒကာရမတွေဒီပါဠိတော်ကလည်းကိုတော်တိုင်ဟောတဲ့ပါဠိတော်အင်္ဂုတ္တပါဠိတော်မှာဖြစ်ပြီးဒီကလာနေတော့ကြောင့်ဩတို့လိုရမှာကအနိစ္စလို့ရှုအနိစ္စလို့မှားအနိစ္စလို့သိပြီးအနိစ္စလို့ညာကဒီပုံမှာတစ်ခါတစ်ဆင့်သက်အောင်ကိုလို့ဖြစ်ပြပုံမှာပေါ့ဗျာအဲ့ဒီဆင့်ညာလင်းညာလင်းကလည်းဒီပုံမှာကြီးဆင့်သက်ပြီးဒီကလာနေပြီဆိုမှဖြင့်တဲ့တပါတော့ကိလေသာရှားမထိုးအောင်ဒီအနိစ္စနဲ့ရှုတဲ့ညာနဲ့ဝေးသွားအောင်ကိလေသာကရှားထိုးတဲ့အခါရှိသေးတယ်အဲ့ဒီရှားထိုးတာလေအင်ကြီးအတ္တမိတ်တန်ဆိုတဲ့အတိုင်းအဘောကိဉ္တကိုအင်ကြီးအတ္တမိတ်တန်လို့တရားဆရာများဖွင့်တော်ကြောက်တပါးသောကိလေသာစိတ်တွေဝိတက်တွေနဲ့မယောပင်နဲ့15မိနစ်ဖြင့်15မိနစ်တဏှာဤဖြင့်တဏှာဤနိုင်ဝဲဖြင့်နိုင်ဝဲရှားမှာကိလေသာမယောပင်နဲ့ဒကာဓမ္မတွေကကြိုးစားသွားမယ်ဆိုလို့ရှိရင်သောအာသဝနံခရအနာသဝံစေတောမုတ်တိပညာဥပုတ်တိစေတောမုတ်တိဆိုတာရတ္ထဘုသမารိပညာဥပုတ်တိဆိုတာရတ္ထဘုပညာပဲဒါအေကံရရမယ်ကွာဒုံဘာလည်း၅ပါးစုံပြီးတော့ကွာမင်းတို့လည်းကံမှာ15မိနစ်နိုင်ဝဲရမှာတပါးသောကိလေသာရှားမညဘူးအနိစ္စနဲ့ရှုမှတ်တဲ့မက္ကနဲ့သာဆက်နေမယ်ဆိုရင်ဖြင့်ငါကသေးသေးချာချာဒီဘဝအာသောကုန်ခံရမ်းတာဖြစ်တာကိုတောင်းယူပါတယ်ဘုရားကတောင်းယူတာနော်တကယ်ကျေလွန်အားရှိစရာကောင်းတဲ့ပါဠိတော်ပါလားအမတအားရှိစရာကောင်းတဲ့ပါဠိတော်ဖြစ်နေသောကြောင့်ဩဒုက္ခနာကိုကြီးကဖြင့်သူ့တိုင်းသာထားမယ်ဆိုရင်ဩဘဲဟူသည်သူပစ္စည်းနာဘဲဟူသည်သူပစ္စည်းလက်နဲ့တွေဟူသည်သူ့မှန်ဖို့အနာတွေဟူသည်သူ့ပေါက်ဖို့ဒီလိုမနေဘူးလားအဲဒီလိုခန္ဓာကြီးကိုခန္ဓာကြီးကိုရှေ့ကိုခမည်းတော်မသွားစေနဲ့တော့သူကတော့ဖြင့်ဘေးကံတန်ယံထက်တာအကုန်လာပြီးလက်ခံပါမယ်ဆိုတဲ့တောင်းကံတောင်းနံခန္ဓာကြီးပါသဘောကြအဲ့ဒီတောင်းငံခန္ဓာကြီးတွေကလည်းဆိုလို့ရှိရင်တရားဓမ္မတွေကစဉ်းစားပါတော့တဲ့မရချင်ပါနဲ့သဘောကြတောင်းငံခန္ဓာကြီးကိုဖြင့်တရားဓမ္မတွေမလို့ချင်ပါနဲ့တော့ကောင်းပြီဒါဖြင့်တရားဓမ္မတို့
ဒီနေ့ဘုရားသခင်ကိုရမေကြီးရှင်နေဟောလိုက်တာအမှန်တမ်းသိကြရနော်စိတ်ကလေးတစ်ခုကိုအနိစ္စလို့ရှင်အနိစ္စလို့မှားအနိစ္စလို့သိအနိစ္စလို့ညာနဲ့တက်ဝင်လိုက်အနိစ္စလို့ပဲညာနဲ့ဆုံးခဲ့ချလိုက်တပတ်တော့စိတ်နဲ့မယောပဲနဲ့လေအနိစ္စနဲ့သာနေလိုက်ဒီလိုဆိုလို့ရှိရင်ဖြင်းတဲ့ဒီဘဝမှာပဲယခုပြစ္ဆေကဘဝမှာအာသောကုံခံရန်တာဖြစ်ပြီးကာလမိမိတို့အကြိုက်ဆုံးနဲ့သက်ဆုံးဖြစ်တဲ့ချမ်းသာမျိုးစုံကိုအကုန်ဆုံးတဲ့နိဗ္ဗာန်ဟာဧကံရရမယ်လို့ဘုရားကတောင်းရင်းပါဠိပါရီလိုက်ပြီးဒီကာလကဓမ္မတွေကမနေပါနဲ့တော့လိုက်မှဆိုးလို့ပဲထုံတပါတရား၅ပါးရှင်သာကအုပ်ပြီးပြောထားခဲ့ခင်ဗျားတို့စိတ်တရားတော့တောင်းတွေးမြောက်တွေးနဲ့သူများပြည်လမ်းဆုံးတာတွေကမင်းတို့ကဘယ်လိုညာလို့ဆိုတာတွေကတကြီးစကားတဲ့ငယ်ကြားတဲ့ကလည်းတခါအောင်ကြောက်ရသေးတယ်ဗျာမင်းတို့ကဘယ်လိုညာလို့မင်းတို့လက်ထက်မှာဘယ်လိုအဆရှိတယ်နဲ့တော့ရှုပ်တယ်ရှုပ်တာရှုပ်တယ်သူလုတ်ပါရဲ့လားသူဒီလိုသိပါရဲ့လားမေးပြန်တော့လေမဟုတ်ဘူးသူရှေးလူကြီးတွေကဒီလိုနေလာတာအဖြေထွက်မှာပဲမထွက်ပြန်ဘူးလားအဲ့ဒီထွက်တယ်ကိုလည်းအတုခိုးเสียကြောက်เสียလန့်เสียသရော့နောက်ကိုလိုက်เสียမလိုပါဘူးအခုဘုရားဟောတော်မူတဲ့နောက်ကိုပဲလိုက်ဖို့ပဲဒါပြန်ဘုရားတော်မူတာကစိတ်ကလေးကိုကအနိစ္စလို့ရှုအနိစ္စလို့မှားအနိစ္စလို့သိအနိစ္စလို့ညာသက်ဝင်အနိစ္စရှုနေတော့တပါးသောကိလေသာမရောခြင်းလေသဘောကျလားအဲ့ဒါမပြတ်ကိလေသာကြိုးစားဆိုလို့ရှိရင်ဖြင့်ဒကာရမတို့မပြတ်ဆိုတာကတသက်လုံးမပြတ်တော့ဘယ်သူမှမရှိဘူးဘယ်သူမှမရှိဘူးကိုကဥမာတကားတဲ့ကဒီနေ့15မိနစ်အတွင်းမှာကွာအနိစ္စလို့ရှုမှတ်ပေသိနေတဲ့အလုပ်ကိုဖြင့်15မိနစ်အတွင်းတပါးသောကိလေသာမရောအောင်နေလိုက်မယ်ဆိုရင်15မိနစ်ကြာထားရင်ထားပလိုက်။နောက်ပြန်ပြတော့အမနစ်20အတွင်းမှာတပါးသောကိလေသာရောမခံဘူးကွာ။ဒီမေ့ပြောက်သွားတာပေါ့ဗျာ။အခုဆရာဘုန်းကြီးဟောတဲ့နေ့ကလည်းခမားတို့စိတ်တဏှုပတနာဟောနေတော့တည်လဲလွယ်ပါလေ။တကယ်ကြီးခမားတို့ကမထေရလို့ရှိရင်လေထေရတဲ့နေ့လေတကားကျွဲ့သင်ပါဦးမယ်။တကယ်တော့ကိုကစကလေးတလုံးဥပဒနာရှုပြီးဒီကလာနေတယ်။ဖြတ်ဆိုရှုနေမှတ်တယ်ပဲ။ခွေးအောင်ငါကကြားတယ်။ကြောင်မြည်တာငါကြားတယ်။အဲ့ဒီကြားတဲ့စိတ်ကလေးကြားတဲ့စိတ်တစ်ခါဖြစ်ဖြစ်ရှုချိုက်ပြန်။မှန်ပါဗျာ။သူကြားတော့လို့လာတာကိုလက်အောင်လို့လာတာ။အဲ့လက်အောင်လို့လာတဲ့စိတ်ကဘယ်နဲ့လုံးမလဲ။အဲ့ကြားတဲ့စိတ်ဖြစ်ဖြစ်ရှုတယ်ဒါတော့ကြားတွေ့ရမရောက်ဘူး။ဥပဒနာဖြစ်ရပဲရ။မှန်ပါဗျာ။ရှင်းမလားညာဥပဒနာပြတ်သွားတယ်လားဥပဒနာအကူညီပေးလာတာလားဒီလိုကြတော့ဆရာဘုန်းကြီးကညီပေးတာပဲတဲ့ဒကာရမတို့ဘယ်စိတ်လာလာရှုဆိုတဲ့ထင်ပါသေးဘူးမှန်ပါဘူးအင်းကြောက်တဲ့စိတ်လားဟင်ကြောက်တဲ့စိတ်ဖြစ်ဖြစ်ရှုလိုက်တော့ तू ကြောက်တာခေါင်းကမူလရှုနေတဲ့ဖြစ်ဖြစ်နဲ့ညာထဲမှာဒီကြောက်တဲ့စိတ်ကြောင့်ထပြေးဖို့တရားတွေဝမ်းမလို့လာတာကူဗျာအဲ့ဒီဝမ်းမလို့လာတာကူကျွတ်တို့ကကြောက်တဲ့စိတ်ဖြစ်ဖြစ်ရှုလိုက်တော့ရှုပြီးဒီကရနေလိုက်တော့ဩတိဥ္စာတိကျွတ်တို့တပါးသောစိတ်ရှားခွေရာရောက်သေးသလားမဟုတ်ပါဘူးဥပဒနာပဲပြန်ဖြစ်တဘောကြဒါပြန်မူလရှိနေတယ်မူလကလာသေးစိတ်ကိုဥမှထွက်လေဝင်လေအထုတ်တဲ့စိတ်ကလေးရှုနေတုန်းကလည်းဖြစ်ပြတယ်မနဲ့အကိုက်ပဲနောက်ပေါ်လာတဲ့စိတ်ကလေးတွေရှုနေပြန်တော့ဟာတော့တရားကအထုတ်တာကြာပြီကွာ15မိနစ်ပြည့်လောက်ထမရဲ့လို့ပေါ်လာထမရဲ့ဆိုတဲ့စိတ်ကလေးပေါ်လာထမရဲ့ဆိုတော့ဝိသေကိစ္စစိတ်ပါပဲအဲ့ဒီဝိသေကိစ္စစိတ်ကိုလည်းတရားဓမ္မတွေကဘယ်နဲ့လုပ်ပြဖြစ်ပြရှုလိုက်တာပေါ့ဗျသံမောဟစိတ်တန်သံမောဟစိတ်တန်ဒီပဇာနာတိလို့ခရကဟောနေတာပဲဝိသေကိစ္စကမောဟပဲအဲ့ဒီမောဟလေးဘာလုပ်ပြဖြစ်ပြရှုလိုက်တော့စဉ်းစားကြည့်တာပေါ့တော့ဒကာအုံးတို့ဒကာကျွဲတို့ကအော်ဒါကိလေသာရှားထိုးတာလားတို့ကနိုင်တာလားဆိုတော့စဉ်းစားကြည့်လာတော့ကြားထုံးမလို့လာတာပဲဒီကညာကတခါတည်းသူ့လာမဲ့နေ့မှာကိုဖြတ်ပလိုက်တော့သူကကြားတယ်ကြားရင်လက်မယ်လက်ရင်ပြေးမယ်ဒီလိုသူကြားထုံးမလို့လာတာကိုချက်တို့ကလာလာချင်းဟောမင်းဒီစိတ်အသက်လာတာမင်းလည်းဖြစ်ပြက်ပဲသုပိညာနဲ့ရှုလိုက်တဲ့အခါကျတော့ဒကာရမတွေသူဒီကားလို့ဆိုရင်ကြားထုံးစိတ်လားတဲ့ကျွတ်တို့ဝိပဿနာအဆက်အခုအတဲ့တိုင်းလာတာပဲလားအဲ့ဒါပြေကိစ္စမရှိဘူးကိစ္စမရှိဘူးတရားဓမ္မဘုရားကစိတ်တဏှုပဿနာတဲ့အခုဝင်လာတာပဲမဝင်ပေဘူးလားအဲ့တော့ခင်ဗျားတို့ကမဝင်မှာပဲဆိုရည်တဲ့စိတ်တဏှုပဿနာဝင်လာတော့
ဘေးကတောင်းနေတန်းကြလိုက်ဟုတ်လဲဒက်ခနဲ့တန်းကြလိုက်အင်းကြားတဲ့စိတ်ကလေးတကသစ်တော့ဘာလို့ပြန်မရှိဘူးဖြစ်ဖြစ်ရှိတော့ကြားတဲ့စိတ်ကကျွတ်တို့စီကြားပြီးတကလားဘာပါလိမ့်မတော့တွေးအောင်သူဖြတ်တာပေါ့ရာဘာပါလိမ့်မတော့ဖြတ်ကြည့်ဦးမှဓမ္မရဲ့အစရှိနေတဲ့သူကိလေသာတွေကြားထုတ်မလို့လမ်းကထွန်လိုက်တာလမ်းကထွန်တဲ့ရှိဥစွာဘိုလ်လုပ်တဲ့စိတ်ကလေးကိုကျွတ်တို့ကဘာလို့ ਆ မရှိဘူးအဖြစ်ဖြစ်ရှိတဲ့သူလမ်းကထွန်မလို့အစင်းစိုက်သွားမယ်လို့သူတိယမကြီးကိုကျွတ်တို့ကဖြတ်ပလိုက်သူဒီမှာရေကျတော့ကဖြတ်ပလိုက်တဲ့အတွက်ဒကာကျော်ရေကိရိတိတပါးသောစိတ်ရှားချားသေးတယ်လို့ဆိုလို့ရတယ်မရဘူးအရင်ဝိပဿနာရှုစရာစိတ်နောက်ကနောက်ဝိပဿနာရှုစရာစိတ်ပေါ်တာပဲလို့မှတ်သဘောကျလားအဲ့ဒီကဲတော့ဒကာဓမ္မတွေဣဒ္ဓဘိက္ခုအရိယတာကောဝိညာဏသမိဋ္ဌာနုပတိအိဋ္ဌသင်ညင်အိဋ္ဌပရိသံဝေရီတတတံသမိတံဘုဆိုင်နာစေတ္တကအဒီမုစ္ဆမာနောပညာယပရိယောဂဟမဟောပညာနဲ့တခါတဲ့ဆုံးဖြတ်ချက်ချပညာနဲ့သက်ဆင်းပြီးတခါတော့ရှုလိုက်စမ်းပါလေနော်သောအာသဝနံခယာအနာသဝစေတုံးမဟုတ်တင်ပညာမဟုတ်တင်ဒိဋ္ဌိဝရမေဒိဋ္ဌိဝရမေတဲ့ယခုပြစ္ဆုတ်ဘဝ၌ကိုပင်လျင်ပဲအာသောတရားကုန်နဲ့ရမ်းတာသိချဖြစ်တာပဲဒါဘုရားဟောတာနှခွန်ပြောတယ်လားတခွန်ပြောတယ်ကိုတော်ကြီးတခွန်နဲ့လည်းဒကာဓမ္မအမှားပြောလေလားမှန်ပြောလားအမှန်ပြောပေမဲ့အကျိုးမရှိတဲ့အမှန်လားအကျိုးရှိတဲ့အမှန်လားဩတာဖြင့်နှခွန်မပြောဘဲနဲ့တခွန်ပြောတခွန်ပြောပြန်တော့အမှန်အမှန်ပြောပြန်တော့မှန်တာတွေမဲ့အကျိုးမရှိတာတွေကရှိသေးတယ်ခုနကမရှိသေးကြွေကြတော့မရှိသေးကြွေကြတယ်ပြောတာလည်းမှန်တော့မှန်တာပဲအကျိုးမရှိဘူးဟုတ်ကဲ့မကြီးသေးကြွေကြတာမဟုတ်ဘူးေမကြီးမင်္ဂအိဋ္ဌရောက်တာဆိုတော့အကျိုးရှိတယ်မရှိဘူးလားအဲ့ဒီလိုအကျိုးမရှိတဲ့စကားကိုလည်းမသုံးဘဲနဲ့အကျိုးရှိတဲ့စကားကိုသာလေသုံးတတ်တဲ့ကိုရိုကြီးကခေါ်ပြောတဲ့ပါဠိတော်ဖြစ်နေတော့တို့ပဲတော့နိဗ္ဗာန်ရောက်မှာတော့ဆိုတော့ကိလေသာရှားမချိုင်ယခုဘဝရမယ်မှားတပည့်ကြကိလေသာရှားမချိုင်ယခုဘဝရမယ်မှားဆိုတော့အခုဆရာဘုန်းကြီးပြောတာလေတဏှာကြီးပြေပါပြီကိလေသာရှားမချက်ဆိုတာခင်ဗျားတို့မူလပေါ်လာတဲ့စိတ်ကိုမူလရှုနေတဲ့စိတ်ရှားတဲ့မှာရှားစိတ်ဝင်တဲ့ဝင်နေရသူကိလေသာကိုအဖို့နောက်ကအဖို့လိုက်အောင်လာတာရှားစိတ်ဝင်တာလည်းနောက်ကိလေသာပဲခေါ်လာမှုအဲ့တော့ပထမဝင်လာတဲ့စိတ်ကိုဘာလို့ပြရဒါပြန်သူ့နောက်ကအဖို့တွေပြတ်မထွက်တော့ဘူးအဲ့ဒါကြောင့်ခန္ဓာနိမာဆိုတဲ့ပရိစ္ဆေသမုပ္ပါနိမာကြီးလည်းပြတ်သွားတယ်ဒုက္ခဆက်ပြတ်သွားတယ်ဆိုတာလည်းသိကြတာ။တန်တရားဆက်ပြတ်သွားတယ်ဆိုတာသိကြတာ။အပေလေးဝါနဲ့ဆက်ပြတ်သွားတယ်ဆိုတာသိကြတာ။ကမေတဲ့ဥပိ္ပနာပဲသေဘေးတွေနဲ့ဆက်ပြတ်တယ်ဆိုတာရောသိကြတာ။အဲသူ့နောက်ကခေါ်လာမယ်ကိလေသာတွေနဲ့ဆက်ပြတ်တယ်ဆိုတာရောသိကြတာ။တပည့်ကြ။ဒါဖြင့်အဆက်မျိုးစုံဖြတ်နိုင်တာကဖြင့်မက်ဓာတ်ပန်လေးအမှတပါးဘာမှမရှိဘူး။သိကြတာ။အဲဒီကဲလို့ရှုလိုက်ပြီဆိုတာအိဋ္ဌာလို့ရှုအိဋ္ဌာလို့မှားအနိစ္စလို့သိပြီးဒီကာလအနိစ္စလို့ဉာဏ်ကနေပြီးဒီကာလဆုံးဖြတ်ချက်ချအငိမ့်စလို့ဉာဏ်ကနေသက်ဆင်းပြီးဒီကာလဒီအာယုံပေါ်မှာသက်ဆင်းရမယ်နော်အဲ့ဒီကဲတော့သက်ဆင်းကြမယ်ဆိုလို့ရှိရင်ဖြင့်မပြတ်ကလေးသာလုတ်ပြီးသမှာကွာတဲ့ဒီဘုရားနိဗ္ဗာန်မရဘူးလို့ငါဘယ်တော့မှမဟုတ်ပါဘူးရိပ်မိလားဒါရင်အမှန်ဗုဒ္ဓံနဲ့နေပဲလို့တရားကျွဲသူဝပါမဆိုရဘူးလားအဲနဗ္ဗနံဒဂရမတွေကဖြင့်အိမ်မှာကြရလို့ရှိရင်လာတဲ့စိတ်ဟူဒီအနိစ္စလို့ယူအနိစ္စလို့မှားအနိစ္စလို့သာသိနေရှင်းမလားအဲ့ဒီကဲဆိုသိတဲ့အခါဈာတိလေသာမညှောင်းလို့ပါအကယ်ညှ့မယ်လို့လာတဲ့စိတ်လာလို့ရှိရင်အဲ့ဒီလာမဲ့စိတ်ကိုဖမ်းပြီးဒီကလာဖြစ်ပြတာရှုချင်လာနိုင်လေလားမလာနိုင်လို့ရှိရင်ဒီဘဝနိဗ္ဗာန်ရမယ်ဒီဘဝဆိုတော့ဗျာသေကံနိမမြရနေမှာလားလို့ဆိုတော့ဒါကတော့ကွာတဲ့တချို့မှာဒုက္ခပရိဝရဒါနာပင်ညာတဲ့ကျင့်တုံးကလည်းခက်ဆင်းဆင်းရခက်နေနေမှရတယ်လေရှိသေးတယ်ကွာအဲ့ဒါကတော့ငါမတတ်နိုင်ဘူးတော့မင်းတို့ကိလေသာထူပြောမထူပြောပေါ်မှာမင်းနေတယ်ရမှာကတော့သိကြတယ်တဲ့သဘောကျဒုက္ခပရိဝရဒါနာပင်ညာဆိုတာကိလေသာထူပြောနေတော့ကိုကျင့်တဲ့ခါဆင်းဆင်းရရတဲ့ခါနေနေကိုပဲမရဘူးတော့မဟုတ်ဘူးကျင့်တဲ့ခါမှလည်းရတဲ့ခါမှနေနေအဲ့ဒါကိလေသာထူလို့ဖြစ်ရတယ်ဖြစ်ထွေတော့ဘုရားနဲ့မဆိုင်ဘူးဗျဆိုင်ပါမလားဘုရားနဲ့မဆိုင်ဘူးဆိုတော့ကကျွဲသေးကြလားတချို့ကြတာဒုက္ခပရိပရခိဗ္ဗပညာတဲ့အင်းကျင့်တဲ့ကံမှာဆင်းရဲခြင်းမရတော့ဖြတ်ခနဲ့မြန်မြန်ရတယ်လည်းရှိသေးတယ်
သဘောကြအဲ့ဒါကြတော့သူကကိလေသာ900ပုဂ္ဂိုလ်ရဲ့ပါလို့ပေါ့ဗျာအဲဒီချိုးပုဂ္ဂိုလ်ရတဲ့ဒုက္ခပရိပရာဒါနပညာတဲ့အဲချမ်းသာစွာကြံ့ပြီးနှင်းနှင်းမရတယ်လည်းရှိသေးတယ်သဘောကြအချိုးပုဂ္ဂိုလ်ကြတော့ကျင့်တော်လည်းချမ်းချမ်းသာသာရတယ်လည်းမြန်မြန်ထက်ထက်ဒီလိုလည်းရှိတာမရမှာပုဂ္ဂိုလ်တော်ဒီထဲပါသေးလားဘုရားဒီလေးမျိုးတဲ့ကတမျိုးမျိုးတော့ခင်ဗျားတို့ဖြစ်ကြမှာပဲဘဒူးမစိတ်မပြတ်နဲ့ရမှာကတော့၄ယောက်သလုံးသိကြပါလားအဲ့ဒီတော့အမြန်ဆုံးရခြင်းတဲ့ပုဂ္ဂိုလ်မှန်လို့ရှိရင်ကိလေသာရှားမထိုးတဲ့ပုဂ္ဂိုလ်ဟာအမြန်ဆုံးရမယ်လို့မှားခொနည်းဒီတိုက်တာအထုတ်မရမရှိပါဘူးနည်းနည်းကဲကိလေသာဒုထူတဲ့ပုဂ္ဂိုလ်ကြားလို့ရှိရင်14ရက်ပေါ့ဗျာအတိတဲ့ဒုထူတဲ့ပုဂ္ဂိုလ်ရှင်9321ပေါ့ဗျာဒီလိုသွားရမှာဒီတဲ့ဒုထူလို့ရှိရင်ထူတော့တော့ရတော့ကြာမရတော့ဖြင့်အဲ့တော့ဒကာဓမ္မတို့ဒါမရမရှိတာကဘာကျိုးတာကျိုးစားရအောင်ကျိုးစားဒီတဲ့ဟိုမှာယေဇနာ90လောက်ပတ်လဲလောက်ရှိတဲ့ရေမုံနေတဲ့အမြဒုက္ခတွေခံရမှာကြောက်လို့ရှင်ဒီဟာကိုဘယ်တော့ကြာကြာလောက်တလို့ရှင်းမလားကဲဒီနေ့ဒီရင်တော်ကြစို့